那大爷看看几只马步啊水那三个လက်ဘွေပါရဂူတို့သည်တေဆုံးသူမောင်မောင်ဦး၏အနီးတွင်တွေ့ရှိရသောတနတ်ပေါ်မှလက်ဘွေရာများသည်ရေနသာခင်ခင်ကြီး၏လက်ဘွေရာများဖြစ်ကြောင်းတသက်ထွက်ဆူခဲ့ကြပေသည်လက်နက်ပါရဂူတို့ကလည်းအခင်းဖြစ်စဉ်ကတွေ့ရှိရသောတနတ်မှကြည်စံသည်တေဆုံးသူ၏ကိုတွင်မှထုတ်ယူရရှိခဲ့သောကြည်စံနှင့်တူညီမှုရှိကြောင်းထိုစဉ်ကအသုံးပြုသောလက်နက်မှာလဲယင်းလက်နက်ပင်ဖြစ်ကြောင်းအမှုစစ်ဆေးသည့်ရဲအရာရှိနှင့်တပ်သေးအမှတ်1ဒေါ်ခင်တန်းနွဲ့တို့ကထွက်ဆိုခဲ့ကြပေသည်ထို့ကြောင့်ယင်းနသာခင်ခင်ကြီးသည်တေဆုံးသူအားတနတ်ဖြင့်ပြစ်တက်ခဲ့ကြောင်းယူဆမည်ဟုဆိုကယူဆတတ်ပေသည်၎င်းပြင်တေခံဟုစွတ်စွဲခံရသောရင်နသာခင်ခင်ကြီးကိုတိုင်ကတေဆုံးသူမောင်မောင်ဦးအားတနတ်ဖြင့်ပြစ်တက်ခဲ့သည်ဆိုသောဆွတ်ဆွဲချက်အပေါ်ငင်းပယ်မှုတစုံတရာမရှိခဲ့ပြီအထက်ပါအကြောင်းချင်းရာတို့စမ်းစစ်ထောက်ထားလျက်အခင်းဖြစ်စဉ်ကပါဝင်ခဲ့သောလက်နက်ပစ္စည်းတို့ကလူသက်တရခံမှာညီသူမီဝါဖြစ်သည်ဟုဖော်ပြသလိုရှိနေကြောင်းအကယ်၍တေခံအနေဖြင့်တေဆုံးသူဟာလက်စားချေလိုခြင်းသဘောလက်တုံပြန်လိုခြင်းသဘောတို့ဖြင့်တတ်မြည်ဆိုလျင်တတ်ထိုက်သောအကြောင်းချက်များကိုတွေ့မြင်ခဲ့ရပေသည်တို့ရာတွင်အမှုသွားအမှုလာတတ်သိအသီးသီးတို့ဤထွက်ဆိုချက်အခင်းဖြစ်စဉ်ကအခြေအနေရရတို့ကိုတဖန်စမ်းစစ်သုံးသပ်ကြည့်ရတွင်အောက်ပါအချက်လက်များကိုစဉ်းစားပွေရာအဖြစ်တွေ့ရှိလာပြီသည်တရခံဟုယူဆရသူရေနသာခင်ခင်ကြီးသည်တေဆုံးသူအပေါ်ကောက်ကျစ်ဆင်းလဲသောမနသည်ဖြင့်ကြိုတင်ကြံစီလှုပ်ဆောင်ရန်အားထုတ်ကြိုးပမ်းမှုတစုံတရာကိုတရလူသည်၎င်းတေလူပြတက်တီတို့ဒီ၎င်းထုတ်ဖော်တင်ပြရည်ညွှန်းခြင်းများမတွေ့ရှိခဲ့ရပေ၎င်းပြင်ရေနသာခင်ခင်ကြီးကအာဃာတအညိုးတို့ဖြင့်လက်တုံပြန်လက်စားချေသည်ဆိုပါလျင်တနတ်ဖြင့်အချက်ပေါင်းများစွာပြစ်ခတ်လက်စားချေနိုင်ပါလျက်တစ်ချက်ထီးသာပြစ်တက်ခဲ့သည်ကိုတွေ့ခဲ့ရခြင်းသည်စင်ကျင်သုံးသက်ဖွေရာဖြစ်နေပေသည်ပြီးလင်သေဆုံးသူ၏ပင်ကိုအခြေအနေမှာအဆုတ်ယောဂဝေဒနာဖြင့်အသက်အန္တရာယ်ထိခိုက်လောက်ဖွယ်အနေအထားတွင်ရှိနေကြောင်းတနတ်ပြစ်ခံရ၍အသက်မတည်ခဲ့သည့်အတိုင်ယောဂဝေဒနာဖြင့်ကြာရှည်စွာအသက်ရှင်နိုင်တော့ဖွယ်မရှိကြောင်းဆရာဝန်ဤစေစစ်ချက်မှတ်တမ်း၌ပေါ်ပြပါရှိခဲ့ပေသည်အရေးအကြီးဆုံးနှင့်အဓိကအကျဆုံးအချက်ကိုဆိုရပါမည်အမှုတစ်ခုအထူးသဖြင့်လူသက်မှုတွင်မျက်မြင်သက်သည်သည်အထူးတလေအရေးကြီးပေသည်မျက်မြင်သက်သည်သည်အမှုတစ်ခုအတွက်လေးနက်စေခြင်းပေါ့လျော့စေခြင်းစသည်တို့ဖြစ်ပေါ်စေနိုင်ပါသည်ယခုမှုတွင်ရေနသာခင်ခင်ကြီးကိုတိုင်ကမိမိကိုတိုင်လူသက်ပါသည်တရလူကလည်းလူသက်သမားမှာရေနသာခင်ခင်ကြီးဖြစ်ပါသည်လူသက်ရာတွင်အသုံးပြုသောဝတ္ထုပစ္စည်းများကိုကျွန်ုပ်ဤမျက်မှောက်၌တင်ပြနိုင်သည့်မိဂမတ္တဖြင့်ကျွန်ုပ်တို့က၎င်းအားလူသက်သမားဟုတထစ်ကြမှတ်ယူနိုင်မည်ဟုမဆိုနိုင်ပေအဓိကကြသောပဒါနကြသောမျက်မြင်သက်သည်ကိုတရေလူသည်၎င်းတရေလူအကျိုးတော်ဆောင်ဝတ်လုံတော်ရမင်းသည်၎င်း
တင်ပြနိုင်ခြင်းမရှိခဲ့ပြီတင်ပြလာသောတသက်များဤထွက်ဆိုချက်များတွင်လည်းရေနသာခင်ခင်ကြီးတပ်ပါသည်ဟုကိုယ်တိုင်မြင်တွေ့ခဲ့သူတဦးတယောက်မြမရှိသည်ကိုတွေ့ရှိရပါသည်ထို့ကြောင့်ယခုရုံးတော်၌ရောက်ရှိကအစ်စ်ဆေးခံနေရသောရေနသာခင်ခင်ကြီးအားလူသက်မှုဤတဲခံအစ်စ်ဖြစ်သည်ဟုကြောင်းကျိုးခိုင်လုံစွာယူဆနိုင်ရန်ကျွန်ုပ်၌တန်တရားများစွာရှိနေပြီသည်ယင်းတန်တရားဤအကျိုးကျေးဇူးကိုရေနသာခင်ခင်ကြီးခံစားနိုင်ခွင့်ရှိသည်ခံစားတတ်သည်ဟုယုံတော်မှယူဆသည်ထို့ကြောင့်ကျွန်ုပ်ဤမျက်မှောက်၌လူသက်တရားခံအဖြစ်စွဲချက်တင်ခြင်းခံနေရသောရေနသာခင်ခင်ကြီးအားအမှုမှတရားသေးလွတ်ရန်ကျွန်ုပ်စီရင်ချက်ချမှတ်လိုက်သည်ဟုတ်ကျို့ကျမတက်လိုက်တာလေကျမမအပြစ်ရှိတာပေါ့ကျမတို့တက်လိုက်တာလေကျမအပြစ်ပေးပါညီမလေးတော်ပြီလေဘာမှမပြောနဲ့ရောလေအပြစ်မရှိလို့အခုခွေးလောင်းတောက်လိုက်ပြီတော်ပြီမပြောနဲ့ရောခင်ကြီးတက်လိုက်တာလေခင်မအပြစ်ရှိတယ်ကျမကိုအပြစ်ပေးပါကျမတို့တက်လိုက်တာပါကျမကိုအပြစ်ပေးကြပါရှင်ခင်စိတ်ကိုထိန်းသွားပေါ့စီရင်ချက်ကချပြီးသွားပြီလေခင်ကြီးခုံးလုံးကြောက်ကြသွားပြီလေစက်ကိုထိမှညီမလေးရဲ့ခင်ကြီးတို့တက်လိုက်တာလေခင်ကြီးတက်လိုက်တာလေရှိတယ်အရင်ကတော့အပြစ်ပြခံရတဲ့လူတွေခံပြီးသွားပြီတကယ်ကြီးမရှိလို့လုပ်တာနော်ညီမလေးသူလှုပ်ပြီးသူပြီးညီမလေးခင်ကြီးတက်လိုက်တာမဟုတ်ပါဘူးညီမလေးညီမလေးလုံးဝလွတ်လပ်သွားပြီအဲ့လိုကောင်းလို့ပြောလိုက်တော့ညီမလေးပါနောက်ထပ်ဝမ်းသာစွာကိစ္စလည်းရှိသေးတယ်ညီမလေးရဲ့ဒီမလေးကိုကြီးတို့မှာတရားပြီလို့ရှင်တွားစရာတူရှိသေးတယ်ထောင်ထဲရအဖို့စားတွေအားလုံးကိုစုပ်ပြစ်ခတ်လိုက်တော့ဟုတ်ပြီလားနော်ညီမလေးပါညီမလေးပါဟုတ်ပါလားပါကြီးလားပါပါကြီးမလေးဖြစ်ဖြစ်အေးရဖြစ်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 ရီတို့ကပဲရောက်နေရတယ်အနီခင်ကိုစားလဲနေအောင်ရောက်နေရလားမဟုတ်ပါဘူးအကိုလေးကမမလေးကအပေါ်သွားကျင်နေဆိုလို့ကျမလိုက်ပို့ပြီးနေတာဟုတ်ဘာဖြစ်လို့လဲရင်မမေခင်တို့ရောက်နေကြပြီလားမရောက်သေးပါဘူးအခုကဦးလေးတို့ကအစီအစဉ်ပြောင်းသွားတာအရင်နဲ့မင်းတို့ကကိုရေးကားနဲ့အိမ်ကိုပြန်ထည့်လိုက်ကြကိုတို့ကအနီခင်ကိုခေါ်ပြီးတော့လေးစိတ်ကိုသွားကြမှာအရင်ကကိုလေးလက်ဝင်နေဆိုတော့နားလိုက်ပါအောင်နော်အိမ်မှာနာနာနေနေနေလိုက်မမအကြီးကိုတေချာကြူးဆိုင်နော်စိတ်ချပါဆရာကြီးအဲ့ဆိုကောင်းတာပေါ့ကျွန်တော်လည်းအိမ်ပြန်ပြီးတော့မမေခင်အတွက်ဟိုထမင်းဟင်းနေ special ချက်ထားလိုက်မယ်လေမမေခင်ကထောင်ထမင်းဟင်းနေပဲစားနေရတာဆိုတော့ဟိုစားသုံးပြက်နေမှာတေချာရဲ့ပြီးတော့လေမမေခင်ဟိုအမှုကနေခွင်းလုံးကျွတ်လွတ်တဲ့အထိမ့်မတ်နေနဲ့ဟိုပွဲလေးတစ်ခုလောက်တော့လောက်အောင်လေပွဲလေးပါတော့ခဏထားပါအောင်သူမီးရဲ့သမီးအရင်နဲ့တွေ့လို့ရှိရင်လည်းပွဲကလောက်အောင်ပါဆိုတော့ဟိုစုပြီးတော့တပေါင်းနဲ့လောက်လိုက်ကြတာပေါ့နော်ကဲအဆိုရီတို့တွားရင်တွားတော့လေကိုတို့လည်းအန်ဒီခင်ဝစားလေးပြီးထွက်လာရတယ်ကိုတို့လည်းတွားတော့မှာဟုတ်ကဲ့ပါဗျာမမလေးအဆိုကျွန်တော်တွားလို့ရပြီတော်ပြီနော်အေးကျွန်တော်တွားပြီနော်တွားတယ်ဒီဟုတ်ပါတယ်တော်သေးတာပါမောင်မျိုးကြီးမေတော်လေးရလေဒူဝတ်မေရဆိုပြီးတော့ခင်ကြီးရဲ့အဝစားကြီးကိုထည့်ယူလာခဲ့လို့တော့ကြောင့်မဟုတ်ရင်ခင်ကြီးကထောင်ထဲရအဝစားနဲ့ပဲလေးစိတ်ကိုတွားနေရမှာအန်ဒီဝင်းကအချားမြင်ရနေတယ်သူရဲ့နေပါဦးဟိုခင်ကြီးလည်းလေခေါ်လို့သာလိုက်လာတယ်ဘယ်သွားလို့သွားနေမှန်းလည်းမသိဘူးဟိုဘယ်သွားနေကြရလဲဖယားလားဘုံကြီးကြောင်းလားမဟုတ်ဘူးညီမလေးရဲ့မင်္ဂလာတော့လေစိတ်ကိုသွားနေကြမင်္ဂလာတော့လေစိတ်ဟုတ်လားမဝဲလေစိတ်ကိုဘာသွားလုပ်လို့လဲမဝဲဘာလဲခီးထွက်ကြမလို့လားဟာအဲ့ဆိုရင်တော့မဖြစ်သေးဘူးနော်
လတော့ကျတော့ခင်ကြီးဘယ်ဦးမှခင်မသွားခြင်းသေးဘူးမဟုတ်ဘူးညီမလေးအထူးအဲ့တဲ့တရားကိုသွားကြည့်လို့အထူးအဲ့တဲ့ဖေကအထူးအဲ့တဲ့လေကိုကိုရဲ့ကိုကကိုသွားကြည့်ကြတာမဟုတ်ခင်ကြီးကဘာလဲလုံးအောင်ပါလေကဲပါဝမ်းသာသွားအောင်လို့တခါတည်းပဲပြောလိုက်တော့မယ်အခုသွားကြုံမှာနိုင်ငံညာပြန်လာတဲ့ခင်ခင်ကြီးရဲ့သမီးအရင်ကိုသွားကြုံမှာဗျာကိုညိုကိုညိုဘာပြောလိုက်တာခင်ကြီးရဲ့သမီးအရင်ဟုတ်လားညီမလေးတန်တရားဖြစ်နေတဲ့အရင်နဲ့တူတယ်ဆိုတဲ့မိန်းကလေးလေးကိုမျိုးရဲ့တငယ်ချင်းအဲ့မိန်းကလေးကညီမလေးရဲ့သမီးအရင်ဖြစ်နေတယ်ညီမလေးရဲ့သူ့နာမည်ကအလစ်ခေါ်နွေနွေထုံးနဲ့မဝင်းရဲ့တေချာလို့လားလို့ဟမ်သူကခင်ကြီးသမီးမဘသူကပြောလဲပြောပါဦးတိတ်ကိုတေချာတာပေါ့ညီမလေးရဲ့နွေနွေထုံးကိုနိုင်ရလဲအဲ့ကိစ္စတွေအားလုံးကိုသိနွေနွေထုံးခင်ကြီးသမီးနာမည်ကနွေနွေထုံးနဲ့လားကိုကိုအဲ့ဒါအကြောင်းနာမည်ပါအဲ့နာမည်ကတော့ Alice တဲ့သူကနိုင်ငံခြားမှာနေတာလားဟုတ်သူကဟာပညာတော်သင်သွားနေတာသူဆရာဝန်လေနိုင်ငံခြားမှာနောက်ထပ်ဖွဲ့တစ်ခုသွားယူတာမဝင်ရေဟုတ်ရောဟုတ်ရလားဟင်ခင်ကြီးတော့မယုံနိုင်ဘူးတကယ်ရောတေချာလို့လားလို့ဟုတ်တယ်ညီမလေးရဲ့ညီမလေးရဲ့သမီးအရင်ညီမလေးရဲ့သမီးစစ်စစ်သူ့ရဲ့မွေးစားမိဘတွေကလည်းဝန်ခံပြီးသွားပြီ။သူ့ရဲ့မွေးစားမိဘတွေဟာအင်္ဂလိပ်ခေတ်ကအရာရှိတွေလေ။ဂျပန်နဲ့ဝင်လာလို့စစ်ပြင်းရင်းနဲ့ဆက်လင်းဘက်မှာပွဲစားရေးဥမ္မာကလေးတွေနဲ့တွေ့ကြတယ်။အဲ့မှာပွဲစားရေးလင်မယားကကလေးကိုမွေးစားမဲ့သူရှိလို့ရှိရင်ပြီးမယ်ဆိုတာနဲ့အရာရှိတို့လင်မယားမှလည်းကလေးမရှိတော့မွေးစားမယ်ဆိုပြီးတော့ယူတော့တာလည်းဗျာ။Alice ကကျွန်တော်တို့နဲ့တနည်းမဟုတ်တနည်းပတ်သက်နေရလို့ထင်တာလို့လားခင်ခင်ကြီးသမီးကိုမွေးစားလိုက်တဲ့အရာရှိလင်မယားကလည်းဒါသမီးမထွန်းကားလို့မွေးစားခဲ့တာလေမင်းက Alice ကိုငါတို့ရဲ့မွေးစားသမီးထင်နေရလားလုံးဝမဟုတ်ဘူးနော် Alice ကငါတို့ရဲ့သမီးအရင်ငါတို့မွေးထားတဲ့သမီးအရင်နဲ့တူတယ်ဆိုတော့ Alice ကိစ္စထူးတယ်ဆိုဘယ်လိုထူးတာလဲ Alice လို့ခေါ်တဲ့နွယ်နွယ်ထွန်းကခင်ခင်ကြီးရဲ့သမီးဖြစ်ဖို့တော်တော်နှီးစက်နေတကယ်ပဲချစ်တဲ့နေအရှုံးမွေးကိုနားလေးမချမ်းသေးပါငင်းချတွေဒေစာတွေနာကပါမကွဲပြောက်သွားBaby in a day king king ji bua ga sai la la ai la ma kwe da be so tired and sleep ma mon chan mu de ke pi ba i got to let you got to let ka pya da di ga de ke bua beChao, baby. In a day, can't you just my boy?